လူတွေရဲ့တက်လန်းကိုနော်တိုးတက်မှုလမ်းကိုပိတ်မိနေတဲ့အရာတွေကဘာတွေလဲဆိုတော့အသေးအဖွဲအရာလေးတွေအသေးအဖွဲအရာလေးတွေလူတွေရဲ့တိုးတက်မှုကိုလိုက်ပြီးတော့ပိတ်မိနေတာအရေးချင်းရှိရသားနဲ့ထင်သလောက်မတိုးတက်တာဟာအသေးအဖွဲကိစ္စလေးတွေအရေးမပါအရာမရောက်အရေးမကြီးတဲ့ကိစ္စလေးတွေများပြီးတော့အချိန်နဲ့အဲ့လိုက်ပေါ်မှာကုန်နေလို့ဖြစ်တယ်အရေးကြီးတာတွေကိုမလုပ်ဖြစ်ဘူးဖြစ်နေတယ်ဒါကြောင့်ဟုတ်ပြီနော်အဲ့တော့ဥပမာလေးတစ်ခုရှိတယ်နော်ဒီစာအုပ်ထဲမှာနော်စာအုပ်တအုပ်ထဲမှာဖတ်ရတဲ့ဥပမာလေးတစ်ခုရှိတယ်ဝေလာငါးကြီးတစ်ကောင်ပင်လယ်ကွေ့ထဲမှာပိတ်မိပြီးတော့ပြန်ထွက်လို့မရတော့နော်ပိတ်မိပြီးပြန်ထွက်လို့မရတော့အဲ့တော့အဲ့ထဲမှာပဲသူကတည်ဆုံသွားတယ်။ဘာကြောင့်လဲဆိုတော့တဲ့သူကငါးသေးသေးလေးနောက်ကိုလိုက်ရင်းနဲ့ဂျောင်ထဲမှာပိတ်မိသွားပြီးတော့ဝင်လို့ရပြီပြန်ထွက်လို့မရတော့ဘူးတဲ့။ငါးသေးသေးလေးတွေနောက်ကိုလိုက်သွားတယ်။နော်အဲ့တော့အသေးအဖွဲလေးတွေနောက်လိုက်ရင်းနဲ့သူ့ရဲ့ဘဝကြီးဆုံးရှုံးသွားတယ်။ကျွန်တော်တို့ရဲ့တိုးတက်မှုကလည်းအဲ့ဒီလိုမျိုးမဖြစ်စေနဲ့။အသေးအဖွဲလေးတွေနောက်လိုက်ရင်းနဲ့ဘဝရဲ့နော်ကြီးမားတဲ့အဖိုးတန်မှုတွေကိုမကုံဆုံးစေနဲ့။အဲ့လားတတိထားဖို့လိုတယ်အသေးအဖွဲလေးတွေကကျွန်တော်တို့ရဲ့တိုးတက်မှုကိုအနောက်ရှက်ပေးအနောက်ရှက်ပေးကိုယ့်ရဲ့ကိုယ့်ရဲ့ life မှာစဉ်းစားကြည့်ကြည့်ပါကိုယ့်ရဲ့အတွေ့အကြုံနဲ့နော်ကိုလုံးနေတဲ့အလုံးနဲ့ပတ်သက်ပြီးစဉ်းစားကြည့်ကြည့်အသေးအဖွဲကိစ္စလေးတွေကြောင့်အကြီးမားတဲ့စိတ်အနောက်ရှက်ကြီးတွေခြုံရတယ်အသေးအဖွဲကိစ္စလေးတွေကြောင့်ကြီးမားတဲ့စိတ်အနောက်ရှက်ကြီးတွေခြုံခဲ့ရဘူးလေဆိုလိုချင်တာတော့ဘာမှဟုတ်တာလေးတွေနဲ့ဘာမှဟုတ်တာလေးဘာမှဟုတ်တာလေးတွေဆိုတာအသေးအဖွဲလေးတွေကိုပြောတာအသေးအဖွဲလေးတွေကိုပြောတာကျွန်တော်တို့ခေါင်းထဲမှာကြီးမားတဲ့เนาะ think big ပေါ့ကြီးကြီးမားမားတွေးတယ်ကြံစည်တယ်အတွေးခေါ်မြင့်မြင့်မားမားထားတယ်အဲ့လိုမျိုးတွေးတဲ့သူဟာเนาะကြီးမားတဲ့အရာတွေကိုတွေးတဲ့သူဟာအသေးအဖွဲလေးတွေနဲ့အသေးအဖွဲလေးတွေကိုအချိန်ပေးပြီးတော့စဉ်းစားဖို့ခေါင်းထဲကိုထည့်ဖို့စိတ်အရှုပ်ခံဖို့အချိန်မရှိဘူးတို့ဆီမှာNo time to fee for the small. တေးဖွဲလေးတွေကိုလိုက်ပြီးတော့ fee ဖြစ်ဖို့အချိန်မရအောင်။တေးဖွဲလေးတွေမှာ fee ဖြစ်ပါများနေကြီးမားတဲ့ကိစ္စကြီးတွေမှာခံစားသွားတယ်။နော်။ဆိုတော့ကိုယ့်ရဲ့ life မှာဒါဟာတကယ်အရေးကြီးသလားဆိုရဲမေးခွန်းအများတန်းမေးဖို့လို့။ဘာပဲလှုပ်တော့မယ်ဆိုရင်ဒါဟာတကယ်အရေးကြီးသလား။ဒါဟာတကယ်အရေးကြီးသလား။သေးဖွဲကိစ္စလေးတွေလားအရေးကြီးဆုံးအရာလားအရေးပါတဲ့အရာလားဘဝမှာဒါဟာတကယ်အရေးအကြီးဆုံးကြီးမားတဲ့ကိစ္စကြီးလားဒါမှမဟုတ်ဘဝမှာဒါအစိပ်ပိုင်းတစ်ခုပဲလားအသေးအဖွဲကိစ္စလားခွဲခြားသိရ။ပိုင်ဆိုင်နာ24နာရီမှာအသေးအဖွဲကိစ္စလေးတွေနဲ့ပဲအချိန်ကုန်ပြီးတော့အသေးအဖွဲကိစ္စလေးတွေကြောင့်ကြီးမားတဲ့စိတ်ခံစားချက်ကြီးတွေနဲ့စိတ်အနှောက်အယှက်အကြီးကြီးတွေဖြစ်နေရင်တော့ခုနကပြောတယ်နော်သေးဖွဲလေးတွေကြောင့်ကိုယ့်ရဲ့ဘဝတက်လန်းတိုးတက်မှုအောင်မြင်မှုဒီကိုပိတ်မိနေမှာဖြစ်တယ်ဆိုတော့အားလုံးဒီနေ့ live မှာအဓိကပြောချင်တာဒီမိမိရဲ့အသေးအဖွဲလေးတွေကိုဂရုစိုက်အသေးအဖွဲလေးတွေကြောင့်စိတ်အနှောက်အယှက်မဖြစ်စေနဲ့ဟုတ်ပြီနော်ဘာမဟုတ်တဲ့အသေးအဖွဲလေးတွေအမိုက်ကစပြတ်သက်မီးလောင်ဆိုတဲ့အတိုင်းပဲအမိုက်ကစပြတ်သက်မီးလောင်ဘာမဟုတ်တဲ့အသေးလေးတွေဟာအကြီးအမားဆုံးနေဖြစ်ကုန်ဟုတ်ပြီနော်မလူတွေတယောက်နဲ့တယောက်နော်ရန်နေဖြစ်ကြတယ်ရန်ဖြစ်ချင်းအစအသေးအဖွဲလေးတွေကအဲ့လိုမှတ်ထားလိုက်နော်လူတွေဘာမဟုတ်တချို့ကိစ္စတွေမှာဘာမဟုတ်တဲ့ကိစ္စလေးတွေအသေးအဖွဲလေးတွေကြောင့်မခေါ်ကြမပြောကြနော်ရန်နေဖြစ်ကြခုနပြောတဲ့ဒီဘာမဟုတ်တဲ့အမိုက်တရိုက်ကလေးတွေအတွေးခေါ်အမိုက်တစလေးတွေပဲဖြစ်ဖြစ်အတွေးအစလေးတွေပဲဖြစ်ဖြစ်အသေးအဖွဲကိစ္စလေးတွေကြောင့်ခုနပြောအကြီးမားကြီးတွေဖြစ်ကုန်အဲ့တော့90% သို့မဟုတ် 95% လောက်သောအဆင်မပြေမှုတွေကအသေးအဖွဲကိစ္စလေးတွေအရေးမပါတဲ့အရေးမကြီးတဲ့ကိစ္စကလေးတွေကြောင့်ဖြစ်တယ်လို့ပြောရင်လက်ခံမလားဘူးတွေးကြည့်ကြည့်ပေါ့နော်ဒီခါလေးမှာအသေးလေးတွေကြောင့်အကြီးကြီးတွေဖြစ်ကုန်ပြဿနာအကြီးကြီးတွေတက်ကုန်ဒီပြဿနာအကြီးကြီးတွေတက်တာဘယ်ရစတယ်လဲဆိုတော့ဘာမှမဟုတ်တဲ့အသေးလေးတွေကနေစနော်ဆိုတော့အဲ့ဒီလိုမျိုးမဖြစ်စေနဲ့ပေါ့။နောက်ဥပမာလေးတစ်ခုပေါ့
မျိုးသားမျိုးသမီးဆိုကြပါစို့နော်ဒီအိမ်နောက်ရှင်မျိုးသားမျိုးသမီးယောက်ျားနေပြီးတော့အလောက်ကနေပြန်လာတယ်မောမောပမန်းနဲ့ပေါ့တနေ့ကုန်လှုပ်တယ်လှုပ်စိတ်တွေရှုပ်ပြန်မှန်းပြီးတော့ပြန်လာတယ်နော်အဲ့တော့ရေမိုးချိုးညစာစားပွဲမှာထိုင်းမိမနေပြီးတော့ပြင်ဆင်ပေးထားတယ်အဲ့တော့သူမိမချက်တဲ့ညစာကိုတဲ့မြင်တော့သူကသဘောမကျဘူးသဘောမကျတော့ဟင်းပကံလေးကိုနန်းကြည့်ပြီးတော့သူကခေါင်းခါ ตัวซาซาเนี่ยซาอยู่ตะนี้ก็แล้วอลุกก็เป็นมั้นล่ะพี่เนาะไบค์ก็แล้วซาหนิพี่ซากันนี่ตอกขันนี่ที่หิ้มประกันนี่ก็จี้ออตัวใส่ท้ายไม่จ๋าอ้อเอ็นชินมาก็แล้วตะนี้กงเนาะไอ้มุกฤษาฤทธิ์ลุกท่าอะเด้เนาะแชร์อะเด้ปิ้วอะเด้ชอว่าอะเด้พั่วอะเด้เป็นๆมั้นๆลุกแค่เลยตูโกแล้วไส้ไม่ตามาหยาผิดเนี่ยไม่จี้อูโหตะหยอกก็แล้วอลุกก็นี่ไส้เป็นๆมั้นๆเนี่ยเปลี่ยนล่ะ ဆိုတော့သူယောက်ျားထမင်းပကံကိုကြည့်ပြီးတော့ခေါင်းခါရမ်းနေတာတွေ့တော့မိမနေပြီးတော့เนาะမိမလည်းစိတ်ကရှုပ်သွားတယ်เนาะစိတ်ကရှုပ်သွားအဲ့တော့မဖြစ်စလောက်ဈေးဘိုးလေးမလောက်မငှပေးထားပြီးတော့เนาะအရှင်ကဟိုတယ်မှာစားတယ်လို့မျိုးเนาะကောင်းကောင်းမွန်မွန်เนาะအရှံပဲเนาะအပြန်စားထမင်းဟင်းမျိုးစားကျင်နေရလားလို့ပြောတယ်အဲ့တော့ဟိုတယောက်ကအစာကလေးကအလုံးမှာစိတ်ရှုပ်ဘိုက်ကစားထင်းကမကောင်းเนาะစိတ်ကထောင
ပြီးတော့ပေးတာမပေးတာနဲ့မဆိုင်ဘူးမင်းကိုကဒိုင်ကဟင်းကကောင်းကောင်းမှမချက်တာဒါနဲ့ဘာလို့ကြပြီလဲစကားဆများကြပြီเนาะစကားဆများကြပြီးတဲ့အတိုင်းပဲเนาะဒီဘာမဟုတ်တဲ့အသေးဖွဲကိစ္စလေးတွေညာနေတယောက်တစ်ခုံးနဲ့စကားများလိုက်ကြတာเนาะတယောက်နဲ့တယောက်ဆွဆွဲချက်တွေပါလာတယ်အတိတ်ကအကြောင်းအရာတွေပါလာတယ်เนาะပုံမြင် story ဆိုတာဟိုးရှေ့ရှေ့တုန်းကနေစာမပုံမြင်မဟုတ်ဘူးလူတွေမှာ life story ရှိရှိအခုပြောပြပြနေတဲ့အရာတွေဒါလဲ story လေးတွေเนาะ life story လေးတွေเนาะ real story တွေလည်းရှိမယ်တာရကပြစရာဥပမာเนาะပြစရာ story တွေလည်းရှိမယ် ဆိုတော့အဲ့လိုမျိုးတွေဖြစ်ကြတော့เนาะမိဘတွေပါလာတဲ့ဆွေမျိုးတွေပါလာတဲ့ရောက်ဖားတွေရောက်ခမတွေဒါတွေပါလာတယ်เนาะဟိုအရင်တုန်းကရီးစားဟောင်းအကြောင်းတွေပါပါလာတယ်သူတို့တွေရံဖြစ်တယ်ဘာမဟုတ်တဲ့ကိစ္စလေးရနေစလိုက်တာเนาะတကဘာလုံးကလူတွေအကုန်လုံးဆွဲထည့်ပြီးတော့ပြောကြဆိုကြရံနေဖြစ်ကြတေးဖွဲ့ကိစ္စလေးရနေအကြီးအကျယ်ဖြစ်ပြီးတော့เนาะအဲတရားတရားမခေါ်မပြောကြတော့ကြွာကြမယ်ရှင်း
daga ubama, daraga, no, piare story lane in a pia be. The garden yam, the pitcher is a gari miaja, a sick assimabi, the pitcher, pian tweety like ye, a miazon cozen la yaga in no ga. A pe a poe kesa liri rani, satin. Goma, she the last sensaji. No, that to my story, the old Kalija, no, not Tawara Pedro, Goma, let go by own story, the shilim. Own experience day, she lame, damn you lady. Hello, Tonoro at the Dita Maga, the Cardilima, say an outshot de Piedome, the Padaboma, Toda Tadome, no, so swearome, the Padaco, Piobi, say an outshot Pesiari, Jomi, Solution, a Mieran Tuya Mezagava, Taha, Tageo, a Yeji, a Kesa la, Aramirandu, Ta de Gabe, a Yejida. ดาตะเก๋เป้อเยจี้ได้กิส่าล่ะบ่ว่ามาไอ้หล่มนี้อมเนียนด้วยดาผีซีเนาะผีซีဆိုတာသိရမလားကျွန်တော်တို့မဟာผีซีတွေပါ ကျေးဇူးကပါဒါဟာတကယ်အရေးကြီးတဲ့ကိစ္စလားဒါဘဝမှာတကယ်ပဲအရေးကြီးတဲ့ကိစ္စလားလူရဲ့နေစဉ်ဘဝမှာစိတ်အနှောက်အယှက်ဖြစ်စရာအသေးအဖွဲလေးတွေကအများကြီးပဲအဲ့ဒီလိုစိတ်အနှောက်အယှက်ဖြစ်စရာအသေးအဖွဲလေးတွေကြုံတိုင်းဒါဟာဘဝမှာတကယ်အရေးကြီးတဲ့ကိစ္စလားဆိုတာအမြဲတမ်းတွေးကြည့်အိမ်မှာပဲဖြစ်ဖြစ်လေဆိုပါစို့စားပြီးတောက်ပြီးပကံမဆေးဘဲနဲ့ထသွားတယ် ကိုအားလာတို့တွေ့ပြီးတော့စိတ်တူသွားတယ်စိတ်နှောက်ရှက်ဖြစ်သွားတယ်ပကံအောင်ဆောင်းအောင်မြည်ယူတယ်ပကံဆေးတယ်အဲ့ဒါလည်းပွားစီပွားစီလှုပ်တယ်ပြောတယ်ဆိုတယ်အဲ့တော့ပကံမဆေးဘဲနဲ့ထသွားမိတာဒါဘဝမှာတကယ်အရေးအကြီးတဲ့ကိစ္စကြီးလားဥပမာလေးပြောပြ
bus car seat, YBS to a seat, tango near me out. Say to the same now shepherd. No, a young out daddy. The same now shepherd, I ya paddle, the nego aloma, same view. Lurin as a gabio, I let a same view. A young well, let a same view. Faux Pierre, I let a same view. Lotion, let a same view. Castamar, let a same view. The nego say day to Payani salad, I let Manaka to YBS boma. Tango near me yard at the poor case aliani salad. Tango Niamayada ha boma de gay a yeechi de kisala. Did you do ya? How we know? A yaji bebo. Umatuna kune chainare to Naujar, Naiwa Naujar. Say did tore. Piora sure ah, hello. A chain net an eng and Naujar doraha, a ye a chee a kisarila. Tata gay a yeechi jidala. A near an alumu may one did in it, Janarua. Chamiro, too young. Hobby no? A yajibe, she dead body, you know, da hard to get a yiji de la boa, da hard to get a yiji de la. A mere no, tujiba, a megon, a mere meba. Tasso ye say, now shepchessia, a deep well leader, a yangan, eating a shang shan, I'm upset. Shang shan, I'm upset. Da hard to get a yiji de la look. Go, Megon told me, Maton Tang and Babsha de Lay. A three poor case, I lady go. A cheesy lieutenant. A cheesy lieutenant. Gabo Matango Nia Mayara, but the gay or cheesy. Tame Sabi began Masedo, I let the gay a cheesy. Chain Abido, Sangamin, Nauja, let the gay boma a cheesy. A cheesy look at. Sakaloni, a cheesy pure, a cheesy canza, a cheesy de pau queer beetle. A cheesy lanque jarabo. A cheesy yamchit jarab. Payasal, a tilly yasa. Sora, can you say a me, Janolo? Not that in a lively ma, a do you call it a cook? Jang, yada ma pip. Oh, we know. Tilly jang say no shep to the yajib. Go me need a kuma. Go me need a kuma. Yashing a lee out she. Story to Kuwe Dale. A yashing a lea. To do well, through Yaru Tobe. Yaru let to do well alone. Manager is sojabas. Tanari rom tujao. Todole. Management level. Lea. Hello. Comunia nebido balo lezzo. Yonga tiku. Yang shui. Jare. No. Yonga tiku. Canap yang shui jaro. Manager don yoga. A canje lea. A canje, a canje, a canje ya. Now, so Leon Yang Ludia got all it. No? To Yad a young man, a genet to Don Yau Lout at a cam a jail. A cam a jail. And I do believe you, Kanzadale, Babshet to other lazor, Majin Nebum. The low Yaru to do. How we know? The Leon to do Yaru Della, to do low and like. Not Yaru, young man. I can't be it through Jara, through Tonya got a can't cheat. Tabata bole. Tabacha da, baki sal. Savi Pogwebi, Savi Kanzavi. Any any Savi do a papcha dele, a tell Lugidiole, a mimichiro. Tune a near and chicken a low twelo like a genet Tonya will do a mimichiro. A tie canny low day. No? Chow tone, pure sole, yan sound, eh? Yan do like low day. Aloma, a little lower at a car, a yell out that drum would be machido, a yell out a simple moody machido, but deeper car, a pitla, conflict in Miala, a ten lemuri pitla. Bajan letter, too young and each in loo. Say Galo Pietro. Alumuri Pielaro, Jana Duriale, do ye attitude the board, alumuri, young lenny or three time me. No, the yaja do a married to who loan me. Now, eh, Mali, Kesa Neve, Janeduria, to Lu, Yandulu, the Borta, yours, or Nazono to a look token liar, Nazon look trapped to a look token liar. How we know? Hello, the Gerem, the Nia, Yongan, Jeole, not a tell you, dear, the Rimatami, Alon, to do well, Timmy, or pay me, eh? The Yongan Legangale, Yahibe, Dita Pochere, Yongan, you, Piama, Piedadua, a Piama Shuetra. No, decoration appears in lonely on Kana Yajibe Tara Vida. Time a dali udua, Dima Kanaimu. Dima Kanaimu.
အဲ့တော့အဲ့ဒီအသေးအဖွဲကိစ္စတနည်းအားဖြင့်ကိုယ့်ရဲ့ So, I'm not. Poama, alo, Bama, Mahote, Kesa, Lily, and Yajibeshi, a ten luera, a mien luera, a twin luera. Mahote, Kesa, Emma, say go, tebby like Kanzara, ha. But what total mood to a chimazo, and now she pseudesora. Dinny life, ma, she did do it. The di tabulo at the di tabulo ever. No, alo. Your dad, Poama, to get a yeji de la. No, did a yeji that is she de la. ဆိုတော့ကိုယ့်ရဲ့ Manita Puzura, Ludia, and Nata Tainted to a Twitter contelopet. Manita Puzura, Matuita, Domo, a twin, Luevalu. A twin, Neneli, Luevalupet. Hobino? A raw, a twin called Mamma, a mean Mamma, Janoru, a man mean beetle, Boama, Genes, Sia, Gong, Nita, Mapia Bari, no, Dama Janoru Boaha, Bo Beetle, all me mean it. Boa Lanjang, Boa Kayigo. She saluya. No, say shin shin, a mean shin shin, a twi shin shin, a mimu banaji toaluya. A mean show, a twi show, say de show beer. No, solution, eh? A mimu banai toad a lama, a no shep. A baby, dasi, a pity, my pit body. Tajang the amateur, alumbe, mimi, eh? No, a twi call a mean de show twi moody, pissy, though. Ye, my body. အသေးအဖွဲကိစ္စလေးတွေနဲ့စိတ်ရှုပ်ခြင်းအနေရှောင်ရှားဖို့လိုအပ်ပါတယ်ဒါကအရေးကြီးပါတယ်ဟုတ်ပြီနော်အရေးကြီးပါတယ်အဲ့တော့ကိုကဘဝမှာเนาะကြီးမားတဲ့ရီမန်းချက်ပန်းနိုင်နေလိုချင်နေဆိုရင်တင်းငယ်တဲ့အမှုကိစ္စလေးတွေမှာပဲအချိန်ကုန်မနေပဲနဲ့ကြီးမားသောရီမန်းချက်ပန်းနိုင်ကိုတိဆောက်ပြီးတော့ကြီးကြီးမားမားတွေးခေါ်ကြီးကြီးမားမားလောက်ကင်เนาะဆောင်ရွက်ဖို့လိုပါတယ်လို့ဒီနေ့ မှာကျင်ပါတယ်အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်